ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Volkswagen Season ကနေကြိုဆိုလိုက်ပါတယ်။ကျွန်မတို့ channel ကနေကားအသစ်စီအကြောင်းကိုအပတ်စဉ်သုံးသပ်ပြောဆိုပေးသွားမှာဖြစ်ပါတယ်။ဒီတစ်ခါတော့ Kadela City 2016အကြောင်းကိုမိတ်ဆက်ပြောဆိုပေးမယ်။ဒီကားရဲ့ထူးခြားချက်တွေဘာရှိရလဲဆိုတာအတူတူကြည့်အောင်။ကဲပရိသတ်များရှင်နောက်ဆက်တွဲ Season ကိုစတင်ချင်ပါတယ်။ Kadela City 2016 Car Review မှာတော့ဂျာမနီကထွက်လာတဲ့ရိုးရိုးစီအတန်းတွေကိုကြားကြပါသလား။ ခန္ဓာလကောင့်နေမာစီဒီဘန်အော်ဒီနဲ့ BMW တို့ကိုတကားခေါက်လိုက်တဲ့အတန်ပေါ့သိကြပါရဲ့ခန္ဓာလကဟာဂျာမန်ရဲ့အထင်ကရကြီးတွေအတွက်ပြိုင်ပွဲကောင်းဖြစ်လာပါပြီတခြားကားမျိုးစားတွေထဲမှာပေါ့ CDS V နဲ့ BMW M5 ပြီးတော့ Mercedes E3 AMG တို့ကိုစဉ်းစားကြည့်လိုက်ပါဒါပေမဲ့အခုတော့ American ဟာလည်းအဆင့်မြင့်ဈေးကွက်မှာနေရာတစ်ခုရဖို့ကြိုးပမ်းနေပါပြီပုံမှန်အားဖြင့်ဆိုရင်တော့အရွေစားပြည့် Premium Sedan တွေ7နဲ့8 series လို့အမျိုးစားတွေပေါ့ လက်ရှိရှိ VIA Catalat HDS မှာတော့ရှင်နေဝင်အောင်နိုင်လို့တဲ့အင်အားမရှိသေးပါဘူးအဲဒါကြောင့် GM အနေနဲ့ကိုယ်တိုင်စမ်းသစ်ဖန်တီးထားပါတယ် Catalat အနေနဲ့တန်းလွန်စားပေးထားတဲ့အမီမပေးရသေးတဲ့ထူးကဲတဲ့ပရီးမီယံစင်ခတစ်ကားလေးပေါ့ကစေစွန်နစ်တစ်ခုရဲ့အဆုံးသက်အတွက်ကားတစည်းအနေနဲ့ကဘာကျော်နေမျိုးကိုပြန်ရယူဖို့ پلا ဖိုရက်တဲကတည်ရွတ်တေးလေတိုးသံထွက်လာမယ့်အချိန်ကိုစောင့်နေမှာလေຫນွေဥရာတီမှာကားယောင်ကိုစလဲရီစီရောက်လာတော့မှာပါ အခုနောက်ပြည့်ကကာသေးကက်ဒီအထင်ကြီးရကားပါဝင်မဲ့စပါ့တွေကိုထပ်တိုးထားပြီးအနည်းဆုံးတော့အရွယ်တခုဈေးကွက်ဝင်သွားမှာပါဂျာမန်ထုတ်လေမေဂျော်ကားကြီးတွေနဲ့အတူပေါ့2016ကာလာလက်စီးတီစ်ကားသစ်ဆက်ဆက်ဟာထွက်ရှိပြီးတည်းမယကာလာလက်ကားတွေထဲမှာအဆင်မြင်ဆုံးနဲ့စျေးကန်းကအပြည့်အသားဆုံးခေမိဆန်းသစ်တာတွေထပ်တိုးကောင်းထပ်တိုးတင်ပါတယ်တရုတ်ကလည်းသူရဲ့တည်တံ့ဈေးကွက်အတွက်စီတီစ်ကားမော်ဒယ်တွေကိုဖန်တီးတီဆောက်မှာပါနောက်ထည့်ကြရင်တော့အမေရိကန်ပြေးရောင်းဈူးမှာ플က်ရှင်ဟာဗတ် version တွေတင်ပို့လာမှာပါ အခုအချိန်တခုလဲပြေးပြီး community ထောင်းသူ Henry Lee Land 1992ခုနှစ်တောင်းကပြောကြတာပြန်မြအောင်ကြည်အောင်အဲ့ဒါကတော့ဒီနေ့မှတရုတ်ကတင်သွင်းတဲ့ကားကိုခါတလာ့နမည်အမှတ်တ�ိုက်အောင်မယောင်းရလိမ့်မယ်ဆိုတာပါပဲ HS Nation Year 2016 City Six ဟာနှလုံးမှပူရှိတယ်တလမပူကျဲပြီးတော့ wheel base ကလည်း17.8လက်မချက်တူထားတယ်အစင်းမြကားတွေထဲမှာစည်းပအဝင်ဖြစ်တတ်မှတ်ခံလာရတယ်ရွယ်စားလိုက်မှတလမဒါမှမဟုတ်နှလုံးမှပူသေးတယ် အိပီရှင်လေးရဲမှာ CDS 950တစ်ထပ်ဆိုင်ပေါ့ကျွန်တော်တို့စီမှာတော့ version တခုပဲရောင်းချတယ်အရွယ်အစားနဲ့ကျုံထားပါမိမယ်အလူမီနီယံသားကိုရဲပြားတွေကိုလန်လာဝီဒေါအိုမဂါဗိသုကာပညာနဲ့အဖန်တီးထားတဲ့အလူမီနီယံ62ရာဂိုင်တော့အခြေခံ model CT6 ရဲ့အလေးချိန်ဟာပေါင်1000လောက်ရော့ထားတယ်အပေါဘားဆုံးမျိုးစားတွေချက်ပေါ့ အရွယ်ပိုသေးတဲ့ Katalac CDS แทပုံမှုပေါ်ပါရ။ Engineer John Travis Hastar ရဲ့အဆိုအရသူတို့ဖွဲ့အနေနဲ့အတော်လေးစူးစမ်းခဲ့ရပါရ။အရင်ကအလေးချိန်ကိုထိမ့်သိမ့်ဖို့အစိတ်ပိုင်းတွေကိုဟိုနားဒီနားကနေဖဲ့ထုတ်ခဲ့တယ်လို့ဆိုပါရ။ကားကိုယ်ရည်ပုံစံကိုယ်တော့2000စင်တာဒီ PPV ပွဲမှာလူအများကိုဆွဲဆောင်နိုင်ခဲ့တဲ့ Katalac Ambregon ဆက်ကားကိုအတူယူဖန်တီးထားတာပါ။မြေတူတကိုင်းကကြော်ရှင်းလားပဆောင်ဖန်တီးထားတာကိုတွေ့မြင်ကြပါရ။ Katador French Overhead ANLH design ကအထောက်အကူဖြစ်စေမိ။ အရွယ်အစားသင့်ငယ်တဲ့ကြာယာတွေအရှင်ကကားရှိမိမိကအတော်လေးအလင်းအားကောင်းမွန်တဲ့ကတာလက်ရဲ့ဒီဇိုင်းကောင်းဆောင် Joe Andrew Smith ထောက်ပြတာကကားကိုယ်ရည်ကိုကြီးကြီးမားမားမုံမန့်ထားပြီးကားတွင်းခန်းကပီလာရီကိုနေရာတကျထားရှိရာရာလက်ကို Smith ကပြုံးပြီးပြောခဲ့တယ်။ကားအသွင်မြင့်ကိုယ်တင်ညီမြသွားစီရမဟုတ်ပဲအကောင်းဆုံးလေးဖြစ်စေပါဗါတယ်။ပီလာရီကိုတိချာတုံးဖို့ပြီးရင်တော့အနောက်ဘက်ကိုအရင်မဆွဲတော့ဘူး။အရှိကန်းထိုင်ကုန်းကိုဆက်ချင်ပြီးတော့တကယ်ကောင်းတဲ့ဖြစ်စီပါ။ Sedan မှာ engine 3မျိုးရွေးလို့ရတယ်။ Naviga 7စနစ်သုံးအခြေခံ model မှာ GM ရဲ့2.0လီတာ cylinder 4လုံး engine ဓာတ်ရိုက်စီဖြန်း7စနစ်သုံးမြင်းကောင်ရေ165ကောင်အားနဲ့295ပေါင် feet တိုးကိဆိုင်းပမာဏခဲခနန်းတွေဟာနောက်ဆုံးမိတော့မဟုတ်သေးဘူး။ Alellaza အနေနဲ့ဓာတ်ရိုက်စီဖြန်း7စနစ်သုံး3.6လီတာ V6 engine Catalect CDS မှာ TR engine မျိုးပါမြင်းကောင်ရေ335ကောင်အားနဲ့284ပေါင် feet ထိပ်တန်းမော်ဒယ်မှာတော့တရိုက်စီပြန်းစနစ်သုံး3.0လီတာ트윈ဘိုအင်ဂျင်ငင်းကောင်းလေက404ကောင်အားကိုထုတ်ပြီး400ပေါင် FC6 မှာဆော့တင်ပွဲထုတ်လိုက်တဲ့အင်ဂျင်ပေါ့တွက်ချက်ကြည့်မယ်ဆိုရင်တော့တလီတာကိုငင်းကောင်းလေ133ကောင်ပုံမြင့်လေ Ferrari 458インテリアကထပ်ဆိုင်ပေါ့ကတလတ်ရဲ့အစိုးရအင်ဂျင်ဟာလုံခဲ့ရဲ့ပထမဆုံး ட ဘို V6 အင်ဂျင်နဲ့စလင်ဒါုံမလုံးရင်ပိတ်ထားနိုင်တဲ့အနည်းပညာပါဝင်ပါပါတယ် စလင်ဒါ6လုံးမော်ဒယ်တွေဟာလေးဘီးရစနစ်တွေပါပဲအင်ဂျင်3မျိုးစလုံးမှာကလောက်လေးနှယုံတဲ့အလွတ်တကူ3နိုင်မယ်အော်တိုဂီယာရှစ်ချက်ပါဝင်နေစီတီစစ်ကားမှာအကျယ်ဝန်းတဲ့အတွင်းခန်းနုညံ့စင်ကြရတဲ့အပြင်ဆင်တဲ့နှိပညာတစ်မျိုးစွာပေါင်းစပ်ပါဝင်ပါတယ်စမစ်ရဆူယာကန်ဂလတ်စ်ဟာအတွင်းခန်းကိုလက်ချုံလိုက်ပြီးချုံလောက်ထားတဲ့တခုတည်းသောကားထုံလုံးရဖြစ်တယ်တို့ထုတ်ကုန်အမျိုးအစားတွေမှာပေါ့အစိပ်ပိုင်းတိုင်းဟာတက်သားနဲ့ဆင်တူတယ်အနောက်ခန်းထိုင်ကုန်တွေမှာခြေချစရာနေရာဟာဓမ္မ40ကျော်ပါတယ်950 level အထိတော့မရောက်သေးပါဘူး ဒါပေမဲ့ဒေါ်လေးကျော်ဝင်းပီထိုင်ကုံနောက်မိကိုမိချဖို့သုံးလက်မကျော်ရတယ်။ကောင်းလာလေးတွေကတော့မက်ဆေ့ချင်းလုတ်ပေးနိုင်တဲ့အပူအေးပေးထိုင်ကုံတွေ။ကောင်းကျင်းပူကျင်းကိုထိညှိပေးမဲ့ဖွဲ့ဆောင် climate control လေရူသန်းစင်စနစ်။အဖြူအက်ပြိလို့နိုင်တဲ့3လက်မအရ HD ဖန်သားပြင်နှစ်ခုတွဲ smartphone tablet နဲ့ကားနောက်ကောင် device တွေက video တွေကိုကြည့်ရှုနိုင်ပါ mare ။ CD စစ်စစ်မှာပထမဆုံး Bose band array အသံစနစ်နဲ့ပါပါပါတယ်။စိတ်ကြိုက် moment ချတဲ့34 speaker monster တင့်အရိုးထိပ်ဆွဲစီမဲ့အသံတွေပြည့်နှက်နေမှာပါ။ တင်းရဒေတာတွင်မြင်ကွင်းကြယ်ရွှေရှင်ုံလို့ပါပဲအဲ့လိုဝတ်ဘန်ကစ်မိုမျိုးတွေရှားနေရယ်ဆိုရင်တော့မှတ်ကန်းတဲ့ကတ်တလက်ကိုရွေးလိုက်တာပါပဲရရှိနိုင်တဲ့အနောက်ဖက်ကင်မရာမန်ကဖန်သားပြင်ပေါ်မှာတမယောကျမယောင်ပြင်အဖြစ်အတွင်ပြောင်းသွားနိုင်ပါ रे ကားနောက်ဖက်မှာတပ်ဆင်ထားတဲ့ကင်မရာကတ်တလက်ရဲ့အဆူရအီလက်ထရောနစ်စနစ်တော့မြင်ကွင်းဟာပုံမှန်မှန်သက်ဆိုင်300ရာခိုင်နှုန်းပို့ကောင်းပါ रे ဘာပူတာလဲဆိုတော့အတားဆီးဘရော့မဖြစ်စေဘူးလီဘရွန်ဂျိန်းနဲ့ကီဗင်ဒူရန်တို့ပြန်လာရင်တော့ပို့ နောက်နှစ်စုံရမှာတော့အပူပေးနိုင်တဲ့ညမြင်ကွင်းကင်မရာကသူ့လန်းပေါ်မှာရှိနေတဲ့လမ်းတော်လမ်းလာတွေနဲ့တရိတ်ဆန်တွေကိုထောက်လန်းပြီးအချက်ပြပေးပါလိမ့်မယ်။ကထလည်းရစိုးရအဲ့ဒီစနစ်ဟာတမင်ကြီးတွေတော်ရင်တရိတ်ဆန်တွေနဲ့တုံးဝက်ကြီးတွေကိုမှတ်မိသိရှိအောင်ပရိုဂရမ်ရေးဆွဲထားပါရယ်။လုပ်ငန်းကြပ်ဖန်တီးထားတဲ့ပထမဆုံးဗီဒီယိုမှတ်တမ်းတင်စနစ်ကလည်းရှုတော်မျိုးမျိုးနဲ့ဗီဒီယိုတွေကိုဖန်ယူပေးနိုင်ပါမယ်။ CCTV ကားရီရဲ့360 degree parking camera တွေကနေတစင်ပေါ့။ လေကြောင်းလိုင်းတွေမှာတောင်းတဲ့ Black Hawk လိုမျိုးပါပဲအဲ့ဒီစနစ်ကဗီဒီယိုကောင်တွေကိုအော်တိုမတ်တန်တင်ပေးမှာပါ Memory ကပြည်သွားချိန်မှာကားမောင်းနေမှုကိုကြည့်ရှုဖို့ဒါမှမဟုတ်မတော်တဆမှုအတွက်တတ်သိရနိုင်ဖို့အသုံးဝင်ပါတယ်အဲ့ဒီစနစ်ဟာအော်တိုလဲအလုပ်လုပ်ပါတယ်ကားရဲ့ wheel လားမှုနဲ့လုံခြုံရေးစင်ဆာတွေစော့တင်တသွင်လာပြီးဆိုရင်ပေါ့တကခုခုခရယာနိုင်တဲ့ရှိရကောင်မှလည်းဖြစ်နိုင်ပါတယ်ကောင်းမောင်းသူကိုထောက်ကူပေးတဲ့ driver assistant စနစ်တွေမှာ record traffic အချက်ပြလမ်းကြောင်းမှန်စေမယ် ပဂင်ချိုးဖို့နဲ့ကောင်းမောင်းသူကပြေမနာမရခါကားကိုမထိခိုက်အောင်ကောက်ခဲ့ဖို့အော်တိုရန်နာပေးမဲ့ Store and Go Travel ကတလတ်အနေနဲ့ Hamsoft Ozomono မောင်းနေမှုစနစ်တွေကိုလည်းစီစဉ်ထားပါသေးတယ်။စူပါဂရုလိုခေါ်ပေါ်ပြီးအခုထုတ်လုပ်မှုမှာတော့မပါဝင်သေးပါဘူး။ဒါပေမဲ့2019ခုနှစ်မော်ဒယ်အတွက်မျှော်လင့်လို့ရပါသေးတယ်။မေးစရာရှိတာက G Huawei နဲ့ Lamborghini ဘယ်လောက်စွမ်းဆောင်ရည်မြင့်မားမလဲဆိုတာပါပဲ။2016 Catalat City စစ်တေဆက်မှာတော့ပြင်ဆိုင်မှုကပြင်းထန်တယ်။ Marsy S550 ဆိုပါစို့အရင်ပွားစရာရှိတာကကားလက်ကားတွေဟာဈေးနှုန်းချင်းရှင်ရင် Marsy ကပိုများတယ်ဆိုတာပါပဲ Citizen Tabo model အတွက်အ ਨੇ စုံအခြေခံဈေးနှုန်းက9450ဒေါ်လာဖြစ်ပြီး Marsy S550 ကတော့ 96595ဒေါ်လာဖြစ်ပါတယ်။တစ်ဖက်မှာဆိုရင်ကာတလတ်ရဲ့ Train Turbo Engine လေးပြီးရဲ့173 City Swift Platinum <laughs> Model တွေဆိုရင်18460ဒေါ်လာ900ဟင်တော့ S550 Fort Madrid Model က99595ဒေါ်လာပါ။ထပ်တို့ရွေးချယ်စရာ option တွေနဲ့ဆိုရင် American Dollar 3300အထိလွယ်လွယ်တက်သွားနိုင်ပါတယ်။အထင်ကြီးအောင် Model တစ်စီးနေနဲ့ City Swift ဟာရှင်းပြနိုင်စွမ်းတော့ရှိပါတယ်။အနိုင်ရှုံးကတော့တိတ်မကွဲပြားလှပါဘူး။ အဲ950မှာမြင်းကောင်ရေ146ကောင်အ Twin Turbo V8 engine ကိုတပ်ဆင်ထားပါတယ် CT6 Premium engine ကတော့ Twin Turbo V6 ပါ engine ကညံ့ညောကောင်းမှုဘဲမဲ့ V8 မဟုတ်ဘူးလေစကားပြောလာမှာကအဝေးပြေးလမ်းစီစောင်းနှောင်းကိုထည့်စဉ်းစားမဲ့အချိန်ပေါ့ CT6 အဲ့ဒါကတလတ်ကမန်းနှုံးတာအရ ကားသီလုံးကတော့အတူတူပါပဲတက္ကလာန်က26မိုင်းစိတ်တစ်စ်ဟာမျိုးရင်းပါဆိုရင်တက္ကလာန်28မိုင်းခမန်းကျေရ်ယာဖော်မတ်တစ်ကားကတော့26မိုင်းပါကားတွင်ကန်းကလည်းမတူညီပါဘူးစိတ်တစ်စ်တွင်ကန်းဟာရုပ်ပွားအပြင်လှပခန့်ညားပါတယ်ဈေးကြသက်တာစေးမဲ့အတုံးဆောင်လေးအများကြီးနဲ့ပေါ့ဒါပေမဲ့အထင်ကြီးရကားစီးရဲ့ခန်းစားမှုပျောက်ဆုံးနေတယ်လို့ပါပဲဥပမာပြောရရင်တော့ကား dashboard လေမှာ touch screen ဖန်သားပြင်ပါဝင်နေ choose system အစစ်မြစ်တင်ထားပြီးအလက်ခလုတ်ခုံကနေကောင်းကောင်းထိနှိုးမှုပြေလည်နိုင်တယ် အဲဒီမဲ့လက်နဲ့တိုးထီအလောက်လောက်တဲ့နေရာမှာရွေးဖို့အဆင်မပြေတာမျိုးရှိနိုင်ပါတယ်။တက်လက်နဲ့ထိရခါမျက်နှာပြင်ကမတော်တဆထိမိတာမျိုး၊မှားနေမိတာမျိုးဖြစ်တဲ့ခါရက်ဆိုင်သွားတဲ့ခါအသုံးပြုဖို့တော့မလွယ်တော့ပါဘူး။အရှင်းကြီးမယ်ဆိုရင်ဘန်းကားရဲ့ထိချုပ်မှုဟာတက်ချ်ကွန်ထရိုးလာဟာပိုကောင်းပြီးပိုလွယ်အဆင်ပြေပါတယ်။ပစ္စည်းလေးပို့ဆောင်တဲ့တင့်နေတဲ့ S950 ကားနဲ့မှထိုင်ပြီးရိုဒီယိုဒရိုက်ကိုသုံးကြည့်မယ်ဆိုရင်ဝေကုံကြီးကြာတော့ပိုများမှာပါ။ BMW 7 series ကားတွေနဲ့ လရှ s, ိ Audi A8 model ရဲ oh, Now, hm ့အ so, တွင် okay. question, so, erm so, uh းခန်းတွေဟာ Benz လိုပဲကောင်းပါမှာရတယ်။ Tiguan model AWD Platinum မှာ criteria 送နေပါတယ်။အတွင်းခန်းဟာလက်ပြားခါလောက်အမြင့်သက်တယ်။ကာတလက်ကတော့ City Seat ဟာအမြင့်သက်ဆုံးခက်တီကားလို့ဆိုပါတယ်။လှုပ်ဆောင်ချက်ကတော့နည်းနည်းကြွားတယ်။ကောင်းကောင်းမွမ်းမံထားတယ်။ကင်မရာမန်ကတော့ပြောထားတယ်လို့အလို့လို့ပါတယ်။ညင်ခွင်းကအသားစိမရှိပဲပို့လဲကျဲတယ်။ဒါပေမဲ့နည်းနည်းချင်းပြီးအယုံဆိုင်ဖို့လိုအပ်ပါတယ်။ဖြတ်ခနဲကြည့်ုံနဲ့တော့မရပါဘူး။အဲ့ဒီအချိန်အတွက်တကယ်မှန်မှန်ကြည့်လို့ပုံနေရပါတယ်။ လန်ကွက်ကောက်လာပြီးဆိုရင်စီတီစစ်ရဲ့ကြက်လက်တောင်တင်းတဲ့အောက်ခံထဲကအစိမ့်မြစ်တင်ထားတဲ့ magnetic right နဲ့အဝင်ပါရယ်။တုံပြံအားကောင်းအောင်အစိမ့်မြစ်တင်ထားတဲ့ဖျက်လက်တဲ့나비스တီရရင်အဲ့ဒါကအတော်အဆင်ပြေတယ်။ဒါပေမဲ့သူ့လိုမျိုးစားတဲ့မှာတဒန်နီးပါပူပေါ်ပါတဲ့ကန်တစည်းနေနဲ့မျောလင်းသလောက်မပြတ်လက်ဘူးလို့ခန်းစားရတယ်။ဝန်းတာစရာကတော့စတီရရင်မှာပဲ။တုံပြံဝင်နေတဲ့ကောင်းပြီးအချိုးကွေအဆင်ပြေပါတယ်။ဒါခတယ်လေးလဲအော်တိုဂီယာရှစ်ချက်ကပြောင်းမြန်ဖြစ်တတ်ပါသေးတယ်။ ယောလိမထားဆုံးကထုံးလုံးမှုအစဉ်အစံမောင်းကားနှစ်စီးမှသုံးချင်ကောင်းမွန်သူနေရာမှာရှိရတဲ့ကားကပုံမှန်အတိုင်းပြိတ်မိရခဲ့ဘူးအဲ့ဒီမှာပဲရိုက်ထားတဲ့ဓားဘုံဓားဘုံကတက်သေးခံခဲ့တယ်။စီတီစစ်ကိုသတိမထားမိခဲ့ကြဘူးအစံမောင်းကားကတက္ကသိုလ်နေဟာနေရဖို့တီတီမမအောင်းစရာကစီတီစစ်ကားတက်မှာကောင်းတဲ့အချက်ကအခြေခံမော်ဒယ်တက်နောက်လေးဗီရဲ့စနစ်နဲ့တာဝိုပါပဲဒီဗာရှင်းကတော့နည်းနည်းလေးထူးခြား क्वे ပြရတယ်လို့ခန်းစားရ아요။ vice AWD version နဲ့ရှင်ရေသူကပိုဖြတ်လက်ပြီးတုံ့ပြန်အောင်ကောင်းနေစတီယာရင်နဲ့ဆော့ဖုံးအောက်ဖက်ကလည်းပိုညှ့လိုဝယ်ကောင်းနေအဲ့လိုမညှော်လင်းခဲ့ဦးဒါပေမဲ့ဘန်တံမိုးဘန်ကာကတော့တော်တော်လေးကောင်းနေတင်းနေနဲ့ city six ကိုမောင်းနေတဲ့အခါသဘောကျမိလိမ့်မယ်တင်းနေနဲ့သဘောကျနိုင်သေးတယ်9,6360ဒေါ်လာရှိရဲ့စိန်ခံ version ဟာအတော်လေးတန်ပြီး newrin awi pilan si sa nung ga mine 30 ga ni 30 ta mai ni ne city six ko we mae so yin no ale ma tha be ma ni ne akhu so yin german jawin twi ri ha lilang ga ti saw pe ya ri ne a sin pi bon ma be da ba me tin sha la de ywe sa pi catalast kha zai kwet the ma tan win la ga ba bi naw ta chat do pyin sin mu ri long mae model at twi ri ha catalast ko aei zai kwet ma u saung gaung u saung la si nai ma de 2016 ni ya di ma yang cha de 2016 catalast city six ha 5490ดอลลาร์5690ดอลลาร์6530ดอลลาร์2.0ลิตร Navia 3.6ลิตร Levia 3.0ลิตร Levia Engine 2.0ลิตร Turbo Dodge 60 values i4 965กาวตะบะแลแลปัน9500 RPM 295ปอนด์ฟีตะบะแลแลปัน3000 RPM 3.6ลิตร 24 valves, 9335 gao ah, 6800 rpm, 284 hp, 6300 rpm, 3.0 liter, 24 charger, dot 24 valve face. 9440, 9800 rpm, 4 hp, 2500 rpm, auto gear 6-change, 4-pock, 6-cylinder engine, Navi ya, Levi ya. စိရိယစီစားလုံးတဂါလန်22မိုင်86ဂါလန်32မိုင်26ဂါလန်ယိုရင်းဝီပင်းလန် tell us wh h 204.084.0 58.6 wheel base က122.6နဲ့3658က4085ဘောင်းတနအီမိုင်60နှုံ936.0တစ်စက်အမြင့်ဆုံးအမြင့်ဆုံးကိုတော့မသိရသေးပါဘူးဒီနေ့မှတော့ Gatala City Seat 2060 car review ចောင်းကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ် နောက်ထပ်ဗီဒီယိုလေးမှာလည်းကားတစီးစီအချောင်းကိုသုံးသက်ပြသပေးသွားမှာဖြစ်တဲ့အတွက်အားပေးနှားဆိုင်ကြပါဦးလို့ပြောရင်းနဲ့အစွမ်းလေးကနေနှုတ်ဆက်လိုက်ပါတယ်